lowly lower matching mafia, no how Kubeka, Kawilaro, Aging and Ema Tang Layara, no, Aging and Denelio, O Tawa, Pio, Koga, Ku, Chaita, Kaliale, Dina Wama Machibus or D, TV, Tabu, Rebu Kalia, Machibu, Aeroprata Kale, Nenelio, Sarana Petabi, Chano, Nene, TV Mamiara, Charo, Nenelio, Mission Rulam Chini, Bono. ကျွန်တော်ခုလက်ရှိကတော့ကျွန်တော်ဟိုခုချိန်ကတော့ကိုဘက်ကလာဆိုတော့ကျွန်တော်နည်းနည်းတော့အလုပ်ကတော့ပါတာပေါ့နော်ရှူတင်လည်းရက်ထားခြင်းဆိုတော့အိမ်မှာပဲအိတ်လိုက်စားနေတော့ဖြစ်နေတယ်အခုတိတ်မကြခင်အခုဒီစမှာကျွန်တော် 28ရက်နေ့ဆိုရင်ကျွန်တော်တို့ဒီဇန်နဝါရီလပြန်ရိုက်တော့မှာပေါ့နော်ကျွန်တော်လည်းရှူတင်ပြန်ဝင်ရတော့မှာပါဟုတ်ကျွန်တော်အခုကတော့ဒီဇန်နဝါရီကတော့လူတိုင်းလည်းကျွန်တော်ဟိုတတိယမိလည်းလူလည်းရှိပါတယ်ဟို မသိသေးတဲ့လူတွေအများကြီးရှိပါတယ်။နောက်ပိုင်းလည်းဒီကားတွေစက်တိုက်ရှိုက်ဖို့ရှိပါတယ်။ဇန်နဝါရီလေးပဲရိုက်ဖြစ်ဖို့များပါတယ်။ဟိုတကားမလို့ကားပေါ့ဗောနော။ဟိုပြိတ္တနဲ့ဟိုပို့ပြီးရင်လည်းရောက်မဲ့ဇန်နဝါရီမျိုးလေးပြီးတော့ရေလည်းရောက်မဲ့ကာရိုက်တာမျိုးလေးတွေဟိုရှောင်းရိုက်ဖို့ကြိုးစားနေပါခင်ဗျာ။ဟုတ်ကျွန်တော်တို့ကငွေစက်ကိုခုနှစ်ပြီးတော့ကျွန်တော်ဟိုကားစုံတယ်လေလက်ပြအ
ဲအဲရမိသားစုတွေနဲ့ပဲ Happy New Year ပဲအော်ရမှာပေါ့ဟိုအခုချိန်မှာဘာမှလုပ်လို့မမရတာဟိုခက်မသိရင်တော့မှအခုတော့ဘာကြီးလုပ်အောင်မလဲမသိဘူးပေါ့နော်အာဟုတ်တယ်ရှင်းပြောရင်တော့မနေ့ပြောရင်ဒီဘာဖြစ်ပါလဲဆိုတော့ကျွန်တော်တက်မတော်ကရိုက်ပြီးတဲ့အချိန်မှာဒီစကားရိုက်ပြီးတဲ့အချိန်မှာပရိသတ်ကကျန်တဲ့ကာရီထက်ဆိုင်တော့ပို့ပြီးတော့နည်းနည်းလေးပေါ့နော်အဲ့ပုံမှာပို့ပြီးတော့လူတည်တယ်အဲ့အချိန်မှာပို့ပြီးတော့ဟိုဟိုတရားဆိုရတာမျိုးပို့ပြီးတော့နည်းနည်းလေးတော့အရင်ထက်ဆိုင်တော့ပို့ပြီးလူတည်လာတယ်။အာတည်လာတဲ့အချိန်မှာမှကျွန်တော်လှုပ်လေလှုပ်ရအောင်မယ့်အချိန်မှာဗျာလုံးဝကိုယ့်ဘက်ကကောက်ဝင်လာတော့အဲ့အချိန်ကလေးနေအိမ်မှာထိုင်လိုက်ရတာပေါ့နော်အဲ့အချိန်မှာလည်းနည်းနည်းလေးတော့ဟိုတက်သွားတာပေါ့ပြီးတော့ကိုကကိုခြိုက်ထားတဲ့ကားတွေကလည်းဒီနောက်ပိုင်းမှာမရှိဘူးဆိုတော့ဒီ TV ပေါ်တက်ဖို့လွဲဖို့ကားရရမရှိဘူးအဲ့တော့ပရိသတ်ကလည်းနည်းနည်းလေးတော့ဇာတ်လမ်းနဲ့ပတ်သက်ပြီးကျွန်တော်ကိုနည်းနည်း TV မှာမမြင်ရတာကြတော့နည်းနည်းလေးတော့မေ့ချင်သလိုတော့ဖြစ်နေပြီပေါ့နော်ဟိုပရိသတ်ကလည်းအဆက်အသွယ်လေးပြတ်နေပြီသလိုတော့ဖြစ်နေတာပေါ့ဟုတ်အဲ့တော့နည်းနည်းလေးတော့စိတ်ထဲမှာဟိုဘယ်လိုပြောစိတ်မကောင်းဖြစ်မိတာပေါ့အခုရိုက်နေတာတရဖူဇာတ်လမ်းတွေမှာရှိမယ်ဇာတ်လမ်းတွေရှိမယ်ပေါ့နော်တရဖူဇာတ်လမ်းတွေမှာကြတော့ဒီဘယ်လိုပြောမလဲကျွန်တော်ရုံစေဝန်တန်းပုံစံမျိုးနဲ့ပေါ့နော်ဘန်ဒါအခွန်ဝန်တန်းပုံစံမျိုးနဲ့အဲ့ character မျိုးလေးနဲ့တွေ့ရမယ်အာတရဖူဇလန်းကလည်းဟိုအရင်ကကိုရန်လေးလို့ရိုက်ဘူးလေကိုရန်လို့ရိုက်ဘူးတဲ့ဇလန်းပေါ့နော်ရုပ်ရှင်ကားကြီးလေးရိုက်အဲ့ဟာကိုမှကျွန်တော်ပြန်ပြီးတော့ဒါဝတ္ထုဟိုဇန်ရောပြန်ခွဲပြီးတော့ကျွန်တော်ဒီဇလန်းတွေရိုက်နေတာပေါ့ခင်ဗျာဟုတ်ကျွန်တော်ကတော့ရှင်းပြောတော့တော်ဝါကတော့ရှိပါရဲ့ဘာဖြစ်လဲဟိုပါရရဲ့နေရာတိုင်းမှာတော့အားလုံးတွေ့တော့ဟိုဘာဖြစ်လဲဆိုတော့ကိုကြိုးစားမှုပုံမှာပဲမူတည်ရယ်လေကိုကြိုးစားမှုပုံမှာပဲပြိဿကြိုက်မယ်ချစ်မယ်လက်ခံမယ်အားပေးမယ်ကိုကြိုးစားမှုရော့ရင်ကိုရော့ရင်ရော့သလိုဖြစ်မှာပဲလေအဲ့တော့ကားရိုက်တာဘယ်ကားပဲဖြစ်ဖြစ်ပေါ့နော်ရုပ်ကြီးဟိုဘယ်လိုပြောမလဲရုပ်ရှင်ကားလေးကိုပြန်ရိုက်တာပဲဖြစ်ဖြစ်ဒီရိုးရိုးရိုက်တာပဲဖြစ်ဖြစ်ပေါ့နော်အားလုံးကကြိုးစားမှုကိုတော့တစ်ခုတည်းထားပြီးတော့ပဲကြိုးစားရမှာပဲဟိုအဓိကတော့အဲ့မရုပ်ရှင်ကားကြီးကြတော့နည်းနည်းလေးပို့ပြီးတော့ဟိုစူးစမ်းအောင်ပါဗောနော်ပို့ပြီးကောင်းအောင်ပေါ့ဟိုအရင်ရိုက်ထားတဲ့လူတွေထက်ဆိုင်ပို့ပြီးကောင်းအောင်ဟိုပို့ပြီးပြိသက်ကြိုက်အောင်တော့ကျွန်တော်တို့ကြားရဇာတ်ရုပ်ပေါ်မှာစူးစမ်းရပါဗောဟုတ်အဲဂျာမာတော့ကျွန်တော်ဟို behind the scene လေးဆိုရဲဟာလေးမမျက်နဲ့မမျက်နဲ့ယူနေနေလေးအဲ့လေးတော့ပြိသက်လေးဇလန်းတို့လေးပေါ့ပညာပေးဇလန်းတို့လေးကြီးလိုက်ရမယ်ထင်ပါတယ်အဲ့မှာတော့ပြိသက်လေးနည်းနည်းတော့လွမ်းပြေသွားမယ်လို့တော့ထင်ပါတယ်ခင်ဗျာကိုယ်ပဲကြီးကတော့ဘယ်လိုပြောမလဲကျွန်တော်ကတော့မျောလက်တာပေါ့နော်2021ကျရင်တော့အားလုံးစင်ပြေသွားမယ်လို့ထင်ပါတယ်ဟိုအခုလည်းဘာဖြစ်ဖြစ်တော့ဟိုကိုဗစ်လည်းချော့လာပြီလို့ထင်ပါတယ်တဖြည်းဖြည်းနဲ့တော့ကျလာမယ်လို့တော့ထင်ပါတယ်ဖြည်းပြီးတော့ကာကွယ်ဆေးတွေထွက်လာပြီကာကွယ်ဆေးတွေလည်းမကြခင်ရလာတော့မှဆိုတော့ဟိုကျွန်တော်တို့အားလုံးပျော်ရွှင်ရမယ့်နေ့တစ်နေ့ကိုမကြခင်ရောက်လာတော့မယ်လို့ကျွန်တော်မျောလက်ပါတယ်ခင်ဗျာဟုတ်